ချင်းကောင်ဆိုတော့မြင့်မြတ်ကိုပြောနေမှာမဟုတ်ဘူးနော်ချင်းကောင်ဆိုတော့ခမည်းပဲခမည်းရဲ့စိတ်ထဲမှာခမည်းကိုခဏခဏလာရညောင်းညောင်းညောင်းနဲ့လာတားနေတဲ့အကောင်လေးအဲ့ဒါပါလေချင်းကောင်ကလည်းခမည်းမှာလက်ရှိတယ်ခြေထောက်ရှိတယ်ခမည်းမှာစိတ်ရှိတယ်အဲစဉ်းစားကြည့်အောင်ခမည်းလက်ရှိတယ်ခြေထောက်ရှိတယ်ဆိုရင်သူတို့ကခမည်းခိုင်းတာကိုလှုပ်တာလားဒါမှမဟုတ်သူတို့ခိုင်းတာကိုခမည်းလှုပ်တာလားခမည်းခိုင်းတာကိုသူတို့ကလှုပ်ရတာခမည်းရဲ့ human mind လို့ခေါ်တယ်ခမည်းမှာရှိနေတဲ့စိတ်ကိုကြတော့ရောသူပြောတဲ့အရာကိုခမည်းလုံးမိနေတာလားဒါမှမဟုတ်သူ့ကိုခမည်းခိုင်းနေတာလားအကြီးဆုံးပဲအဲ့ဒါခုနလက်ကိုကြတော့ခမည်းကသူပြောတဲ့အရာလှုပ်တာမဟုတ်ခမည်းသူ့ကိုခိုင်းနေတာခမည်းစိတ်ကကြတော့ခမည်းသူ့ကိုခိုင်းမဲ့အစားခမည်းကဘာလုံးမိနေရလဲကခိုင်းခံနေရတာဒီဘက်လုံငယ်တခုလှုပ်ချင်တယ်စီးပွားရေးကိုပြောင်းလဲမှုလေးလှုပ်ချင်တယ်အစားစစ်ဆိုရင်ကိုကိုရံပြောင်းလဲမှုလှုပ်ချင်တယ်ဆိုဂျင်းကောင်လာလာပြီးပြောပြပါဆိုအာမလုံနဲ့ရေမကောင်းဘူးပဲဂျင်းကောင်ဆိုတော့ပြောင်းလဲမအောင်မလို့ချင်ဘူးသူကခင်ဗျောဒီတိုင်းလေးပဲဆက်ပြီးရှိနေစေချင်တာအဲ့ဒါဘာလို့လဲဂျင်းကောင်ခင်ဗျောကျွန်တော်တို့အားလုံးကဘာလို့ရှိလဲဂျင်းကောင်ရှိတယ်